ချမ်းမြောက်ကိုခိုင်မြို့နယ်နန်းဖက်ကာရှိစစ်ကောင်စီရဲ့ခါလာရတက်နေတုံတရင်ကိုဇန်နဝါရီလ14ရက်နေ့မှာကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်သိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်။ KIA ဟာဇန်နဝါရီလ14ရက်နေ့မှာစစ်ကောင်စီရဲ့ခါလာရတက်နေတုံတပ်တွင်သို့အပြင်းထန်ထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်ကအဆိုပါတပ်တွင်ကိုလေကြောင်းနဲ့ပြန်လည်၍ခုခံတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်သားတွေကစ်တာရှောင်ပုံးနေချိန်မှာ KIA ဘက်ကဝင်ရောက်သိမ်းဆည်းနိုင်ခဲ့တာဖြစ်တယ်လို့ကချင်စစ်ရေးတရင်မြစ်ကပြောပါတယ်။နေရင်နဲ့ပုံကျဲဖို့တရင်နဲ့ကလူတွေကခိတားဆုပ်သွားတယ်။အဲ့ဒီတော့မှကျွန်တော်တို့လေကြောင်းကာကွယ်ရေးတပ်တွေကပြန်ပြစ်တော့လင်းရင်လည်းအနာမကပ်နိုင်ပဲအဝေးကနေပဲမှန်းပြစ်နေရတာ။အဲ့ဒီအချိန်မှာအလုံးရင်းနဲ့တရင်နဲ့ဝင်သိမ်းတာသူတို့ဗျူဟာမှားသွားတာပေါ့လို့ကချင်စစ်ရေးတရင်မြစ်က AR တိုင်းကိုပြောပါတယ်။အဆိုပါခါလာရတက်နှစ်တုံးကိုပြီးခဲ့တဲ့ဒီဇင်ဘာလ29ရက်နေ့ကလေးကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးအခုလာဝက်ကြာမှာတော့စကန်ကိုအလုံးစုံသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ခါလာရတက်နှစ်တုံးတက်စကန်ဟာတိန်ဒီစစ်ဆင်ရေးကုကဲမှုဌာနချုပ်စကခ16လောက်ခံဖြစ်ပြီးမြေပြင်ထောက်ပို့လမ်းကြောင်းတွေဖြတ်တောက်ခံရတာကြောင့်စစ်ကောင်စီကစစ်ကူနယ်ရိခါတွေကိုလေကြောင်းကတဆင်ပေးပို့နေရတဲ့တပ်ဖြစ်ပါတယ်။ကုတ်ခိုင်မြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်းတွေအားလုံးတိုက်ခိုက်သိမ်းပိုက်ခံရတဲ့တိုင်အောင်နန်းဖက်ကာရှိခါလာရတက်နေတုံးဟာလေကြောင်းပစ်ကူနယ်စစ်ကူတွေယူကပြန်လည်ခုခံတိုက်ခိုက်နေရတာဖြစ်ပါတယ်။ခါလာရတက်နေတုံးရဲ့တပ်မဌာနချုပ်ဖြစ်တဲ့တိန်နီစကခ16တောင်းတက်နှက်ချသွားတာ။သူကပေပြီးတိုက်ကြံနေတာစစ်ဖြူဟာအဓိကကြားတဲ့လမ်းနဲ့ပေါက်တာမဟုတ်ပဲဘာယူရဲချက်ကြောင့်တောင်းခံနေရလဲဆိုတာမသေးခွေဘူး။မြေပြင်ထောက်ပို့လည်းမရှိတော့တရင်မှုကတစ်ချိန်လုံးလေကြောင်းစစ်ကူခေါ်နေတာထူးလဲထူးဆန်းနေလို့စီဒီအယ်ဝူကြီးတူကအေရီတိုင်းကိုပြောပါတယ်အခုလိုတင်းခံပြီးခုခံတိုက်ခိုက်နေရတဲ့ခါလာရတက်နှစ်တုံးတရင်မှုဘုံမှုရဲကြော်ဟာစိတ်ကြမ်းမရဲ့အခြေအနေအားနည်းနေပြီးနှစ်လလုံးလုံးကတုံချင်းနဲ့ကမထွက်လက်ဖက်ကရွာတဲ့သူလက်နက်ကြီးတွေနဲ့ပြစ်ခတ်စေခဲ့ကနေအချုပ်ကိုလည်းမီးရှို့ဖျက်ဆီးမှုတွေပြုလုပ်ခိုင်းခဲ့တယ်လို့တက်တွင်းတရင်မြစ်တွေကပြောပါတယ်